မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ Mr. V Channel လေးကနေကြိုဆိုလိုက်ပါတယ်ဒီတစ်ခါတော့ Asus GT 2000 Running Shoe ဖက်နက်ရဲ့ထုတ်ပိုးမှုကိုဖွင့်ကြည့်ပြီးတော့သူ့ရဲ့အားသာချက်နဲ့စိတ်ဝင်စားစရာလေးတွေကိုသုံးသပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel လေးကိုကြိုက်နေတဲ့တဲ့ဆိုရင် subscribe နဲ့ like လေးပေးသွားဖို့မေတ္တာရက်ခံချင်ပါတယ်ခင်ဗျဒီဖက်နက်ရဲ့ mesh အပေါ်ဘက်မှာက breathable ဖြစ်တဲ့ design နဲ့ထုတ်ထားတဲ့အတွက်ကြောင့်မလို့ရာသီဥတုပူရင်တောင်မှခြေထောက်ကိုချွေးမဆိုဘဲနဲ့တော်တော်လေးအဆင်ပြေတာတွေ့ရတယ်Asus ရဲ့နာမည်ကြီး Gel Cushioning Technology ကို GT 2000 series မှာထည့်သွင်းပေးထားပါတယ်။ဘာလို့လဲဆိုတော့ heat strike ဖြစ်တဲ့အခါမှာခြေထောက်ကိုသိသိစာအပြည့်နဲ့ထောက်ပံ့ပေးထားတဲ့အတွက်ကြောင့်မလို့ဒူးနဲ့ခြေချင်းဝတ်တွေကိုသူကဖိအားလျှော့ချပေးတဲ့သဘောပါ။အချိန်ကြာပြေးမဲ့သူတွေနဲ့ဒူးနာအခန်းရှိတဲ့သူတွေအတွက်တော်တော်လေးအဆင်ပြေစေမှာပါ။သူ့ရဲ့ဘေးဘက်မှာဆိုရင် 3D guidance system ဆိုတာပါတယ်ဗျ။ဖက်နက်ရဲ့အောက်ခြေအောက်ဆိုးနဲ့အလယ်ဘက်မှာဂျိုင်းကွက်လေးတွေပါတယ်။ဒီ function ကခြေထောက်ရဲ့သဘာဝလှုပ်ရှားမှုကိုသူကဟန်ချက်ညီအောင်ထိမ့်ပေးထားတဲ့သဘောပါပြီးတော့ကြတော့ Asus ရဲ့နောက်ဆုံးအတွက် Miso Foam Technology ဖြစ်တဲ့ Flight Foam Miso ကိုသူကအသုံးပြုပေးထားတယ်ဒါကြောင့်မို့လို့ခြေလမ်းတိုင်းကပေါ်ပါမယ်ဟိုတချင်းတွေကလို့ဒိန်ဒီပေါ်မှာလွတ်နေအဲ့လိုသူကအဲ့လိုအဲ့ဒီတချင်းလိုမျိုးတက်တောင့်တက်တာရှိမယ်အောက်ဖက်မှာဆိုရင်လည်း rubber အောက်ဆိုးပါဝင်တဲ့အတွက်ကြောင့်မလို့ချော်လဲတာတွေကွဲမာတွေမကြောက်ရဘူးရှားရှိခံအောင်ထုတ်ပေးထားတယ်ခြေဖွားကိုပုံသွင်းပေးထားတဲ့အတွက်ကြောင့်မလို့over pronation လို့ခေါ်တဲ့ခြေဖနှောက်အတွင်းဘက်ကိုကျနေတဲ့သူတွေနဲ့ခြေဖနှောက်လွဲတဲ့သူတွေအတွက်တော်တော်လေးအဆင်ပြေအောင်လုပ်ပေးထားတွေ့ရတယ်ကျွန်တော်အခုစီးကြည့်တာခြေထောက်အနေနဲ့ unit ဖြစ်တယ်တက်ရဖြစ်ပြီးတော့အပေါ်ကနေဖုံးအုပ်ထားတာပေါ့နော်တော်တော်လေး unit ဖြစ်တယ်ကျွန်တော်ကပုံမှန်ဆိုရင် 9.5 size အရွယ်စားစီးတဲ့အတွက်ကြောင့်မလို့ဒီ GT 2000 series အနေနဲ့က true to size ပါပဲခြေချောင်းလေးတွေလှုပ်ရှားလို့ရအောင်လဲတော့နေရာလူလေးတွေရှစ်ဘက်မှာတော့လုပ်ပေးထားတယ်ပြည့်တဲ့အချိန်မှာလည်းတက်တောင့်တက်တာရှိတာကိုလည်းတွေ့ရပါတယ်ဒီ GT 2000 series မှာဆိုရင် Pure Gel လို့ခေါ်တဲ့ Asus ရဲ့အထင်ကရဖြစ်တဲ့ Gel Technology ကိုလည်း upgrade လုပ်ပေးထားပြီးတော့ Asus ကနေအရင်ထွက်ထားတဲ့ Gel နည်းပညာထက်ပိုပြီးတော့ပါတယ်ပိုပေါ့တယ်ရှေ့ဖနှောက်မနာအောင်ကာကွယ်ပေးထားတယ်အထူးသဖြင့်ဒီဖက်နက်အမျိုးအစားကခက်ကြပြေးမဲ့သူတွေဒူးနာလို့ခြေထောက်ပံ့ပိုးမှုလိုအပ်တဲ့သူတွေအတွက်သူတို့ဒါ specialize ပြုလုပ်ထားတာတွေ့ရတယ်ဘတ်ဂျက်ဈေးတန်းတွေကဖြစ်ပြီးတော့ကိုကပေါ့ပါပြေးမဲ့သူတယောက်ဆိုရင်တော့ GT 1000 series တွေကလည်းရွေးချယ်လို့ရပါတယ်ဈေးနှုန်းအနေနဲ့ကတော့သိတော့မကွာလာပါဘူးလောင်တန်းအနေနဲ့အသုံးပြုမယ်ဆိုရင်တော့နည်းနည်းထပ်ဖြည့်လိုက်တာက satisfaction ပို့ဖြစ်မယ်လို့ယူဆတယ်ခြုံပြောရမယ်ဆိုရင် Asus GT 2000 series က running shoe တရံအနေနဲ့တက်တောင့်တက်တာဖြစ်ပြီးတော့တနေ့ကိုနိုင်ဝက်နဲ့အထက်အချိန်ကြာပြေးမဲ့သူတွေဘတ်ဂျက်စီးတဲ့အမှပစ္စည်းအကြီးသွေးကောင်းလိုက်ရှာနေတဲ့သူတွေပြေးတာလမ်းလျှောက်တာအပြင်ဖက်နက်တရံထက်ပိုတဲ့ခန်းစားမှုကိုမြည်ဆန်းကြည့်နေတဲ့သူတွေအတွက်အဆင်ပြေနိုင်ပါလိမ့်မယ်ဒီနေ့အတွက် Asus GT 2000 series နဲ့ပတ်သက်ပြီးတော့သုံးသက်ချက်ကတော့ဒီလောက်ပဲဖြစ်ပါတယ်ကျွန်တော်ရဲ့ channel လေးကိုအခုမှကြည့်မှုတဲ့သူတွေဆိုရင်တော့ကျွန်တော်ရဲ့ channel မှာ tech gadget နဲ့ unboxing video တွေကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေပါတယ်ဒါကြောင့်မို့လို့ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးပါအောင်ခင်ဗျအခုဗီဒီယိုနဲ့ပတ်သက်ပြီးတော့ပြောချင်တဲ့အချက်လက်တွေရှိရင်မေးချင်တာတွေရှိရင်အောက်က comment မှာဝင်မှတ်ပေးသွားလို့ရပါတယ်